ပြောသွားပြထမတဲ့ဆိုရမယ်အဖြူတော့အမ်ခရီးမြောင်လေးလောက်ကြအများပဲเนาะဒါကြတော့နည်းနည်းလေးဆန်းတယ်ပြီးတော့မြောင်သွားပြလူတွေကမွေးရကြမယ်မထင်ဘူးဒါပေမဲ့ညီမတို့အရန်ကြိုက်တယ်ကြောက်လေးနဲ့ပို့ပြီးတော့လည်းမျိုးရန်နာကြောက်တွေအများကြီးရှိရဆိုတော့နည်းနည်းလေးတော့လေးဒါပေမဲ့အရန်လှအဲ့တော့ခံစားရတယ်မမေ့ရှိုးပါမြောင်သွားပြ backstage တွေမှာပို့ပြီးတော့နေပြတယ်အခုတော့ဒါရှေ့ကိုထပ်ပြီးမထမအောင်လို့ရှောက်တာဖြစ်ပါတယ်နောက်ဆက်ပြီးတော့လေဂါလာဇန်လေးတွေနဲ့လှပါတယ် designer NT Ejose Vivid Fashion Days ကနေပြီးတော့ wedding fair လေးမှာပါဝင်မယ်အတူတူတစ်ခါမှမလျှောက်ဘူးတဲ့ညီမတွေလည်းလျှောက်ကြည့်ရအောင်လို့ပြောတော့ကိုချစ်တဲ့ညီမတွေလည်းအတူတူတစ်ခါမှလည်းမလျှောက်ဘူးအဲဒါပေမဲ့ပျော်ပျော်ရွှင်ရွှင်နဲ့ပဲပါဝင်ပြခဲ့ပါတယ်ဟုတ်ညီမလည်းအလိုပါ ဒီကမ္ဘာမလျှောက်ဘူးပေါ့နော်အချိန်မသိနဲ့အမရှောက်ကြည့်ပါလားပေါ့နော်အမေမေးရဲ့အင်ဂျီဆိုအာညီမလည်းဒီကမ္ဘာလည်းမရှောက်ဘူးပြောရှောက်မယ်လူရလည်းကိုနဲ့အဲ့လိုမျိုးညီမလိုမျိုးပဲအမေနဲ့ပြင်ပါလဲတွေ့နေကြတဲ့လူနဲ့သွားအောင်မယ်ဆိုတော့ဟုတ်ကဲ့လို့ရှောက်လိုက်တာဟုတ်ကဲ့ဟိုဆက်ပါလေဒီကိုမယ်လေးညီမလေးအာရတော့ရန်ကုန်တော့မှာလဲမှာဆိုးရအောင်ချော်လဲတော့မလားတော့ပါတဲ့ပ
ဆိုင်ကိုရဲဟုတ်ဆိုတော့အဲ့လိုမျိုးတသက်ကြီးစဉ်းစားထားတော့မရှိဘူးဒါပေမဲ့မြန်မာမျိုးသမီးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ wedding ကြလို့ရှိရင်အာဒီလိုမျိုးထိုင်မိန်သိန်းနဲ့ပဲဟို wedding ပေါ့နော်အဲ့လိုမျိုးလုပ်မယ်လို့တော့စဉ်းစားထားပါတော့ဒါပေမဲ့ဝေးပါသေးတယ်ဟုတ်ညီမလည်းငဲပါသေးတယ်လို့စဉ်းစားဖို့ကဒါပေမဲ့ဟိုအဲ့လိုမျိုးဆိုရင်တော့နည်းနည်းဟို extra ဖြစ်တဲ့how you say extra information extra ဖြစ်တဲ့ကောင်းဝင်ဟော look အကြီးပဲဖြစ်ဖြစ်လို့မျိုးအရန် stand out ဖြစ်တဲ့ကောင်းဝင်လေးဝင်မယ်ပေါ့တင်ဆက်ပြပါပါလို့ခင်ဗျာ already တမန် TV ကဝစ်စင်ပြပါတယ်ဖြစ်ပါတယ်ကူကူရမယ်ထင်တာပေါ့နော်တကယ်တမ်းကိုကိုယ်တိုင်ဝတ်ချတဲ့အခါမှာနည်းနည်းဟိုမျိုးထင်တာတော့မလွယ်ဘူးပေါ့နော်ဒါပေမဲ့အဲ့လိုစင်ပေါ်မှာလမ်းချတဲ့အခါမှာဒီမှာလည်းအကုန်လုံးကတေချာလေးလုပ်ပြီးတော့အရင်အခက်ခဲတော့မရှိပါဘူးအကောင်းဆုံးတော့လုပ်ခဲ့ပါတယ်ကော哦ပထမရှင်တော့ကလည်းအဲ့လိုမျိုးအငယ်လေးနေပေါ့နော်ခုဟာကြည့်ဆိုပထမရှင်တော့ငယ်လေးနဲ့ရှောက်တော့ကလည်းပြောရဖေးမမနဲ့တရားတော်မရှောက်ဘူးရဲ့လူတွေဆိုတော့ဒီရှင်မှလည်းအဖြစ်မှလည်းတကယ်ခင်နေတကယ်လည်းတူတူရှောက်အောင်အရင်ပြောရခံစားချက်လေးပါ